အားလုံးမင်္ဂလာပါ requirement vlog ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြောပြပေးမယ့်အရက်ကအကြောင်းကတော့ GNB ပဲဖြစ်ပါတယ်ဒီ GNB whiskey ကတော့ကျွန်တော်တို့မမွေးခင်တည်းကဒီကျွန်တော်တို့ဗမာပြည်မှာအားလုံးနဲ့ရင်းနှီးပြီးသားဖြစ်တဲ့ whiskey တစ်ခုလည်းဖြစ်ပါတယ်အဲဒီ GNB whiskey ရဲ့အကြောင်းကိုစပြီးပြောရမယ်ဆိုလို့ရှိရင်ဒီ GNB whiskey ကိုစထုတ်တဲ့အဲလူရဲ့နာမည်ကိုစပြီးပြောရမှာဖြစ်ပါတယ်သူ့ရဲ့နာမည်ကတော့ဂျာကိုမိုဂျက်စတီနီပဲဖြစ်ပါတယ်ဒီဂျာကိုမိုဂျက်စတီနီက1949ခုနှစ်မှာဒီ GNB ကိုစပြီးထုတ်ခဲ့တာပဲဖြစ်ပါတယ်ပြီးတော့အဲ့ချိန်တုန်းကတော့ GNB ဆိုပြီးတော့နာမည်မပေးရသေးဘူး GNB ဆိုပြီးနာမည်ပေးခဲ့တာကတော့1831ခုနှစ်မှာသူက Brook ဆိုတဲ့ company ကိုစပြီးရောင်းလိုက်တဲ့အတွက်ကြောင့်အဲ့ Brook ကနေပြီးတော့သူ့ရဲ့ဂျာကိုမိုဂျက်စတီနီရဲ့နာမည်တစ်ခုကိုယူလိုက်တယ်ဂျက်စတီနီဆိုတဲ့နာမည်ကိုယူတယ်ပြီးတော့ Brook ဆိုတဲ့နာမည်ကိုပြန်ယူပြီးတော့ Justini and Brook ဆိုပြီးတော့သူကနာမည်ပေးလိုက်တဲ့အတွက်ကြောင့်သူ့ရဲ့အတူကောက်ကို GNB ဆိုပြီးပေးလိုက်တာပဲဖြစ်ပါတယ်အဲ့တော့ GNB ရဲ့အဲအရှိကောက်နာမည်ကတော့ Justini and Brook ပဲဖြစ်ပါတယ်ဒီ GNB ကဒီသူ့ရဲ့ official အရာထုတ်ထားတာကတော့ဒီသူ့ရဲ့ Ray ရဲ့jet ရဲ့နောက်ပြီး reset ရဲ့ဆိုပြီး3မျိုးထွက်ထားတယ်ဒီ3မျိုးတွေအမှကျွန်တော်ဒီနေ့ပြောပြပေးမယ့်ဟာကတော့ rare အကြောင်းပဲဖြစ်ပါတယ်ဒီ rare ကဲ blended ကတော့သူက malt 42မျိုးရဲ့ grain whiskey 1မျိုးရဲ့ကို blended လုပ်ထားတဲ့ whiskey ပဲဖြစ်ပါတယ်ပြီးတော့ဒီ GNB ရဲ့နောက်ထပ်ထူးခြားတာတစ်ခုကတော့သူတို့ကထုတ်တာကတော့ဒီကျွန်တော်တို့ဒီ blended လုပ်တာကတော့ Scotland မှာပဲလုပ်တယ်ဒါပေမဲ့ manufacturing ကကျတော့ London မှာသူက manufacturing လုပ်ပြီးတော့ဒီတကဘာလုံးကိုဖြန့်တဲ့ whiskey ပဲဖြစ်ပါတယ်ဒီ whiskey ကလည်းအရင်တုန်းကဆိုလို့ရှိရင်ကျွန်တော်တို့ဒီသူတို့ London မှာဆိုလို့ရှိရင်ဘရင်တွေကသူတို့ရဲ့ပါတီပွဲတွေမှာအများရန်ဒါတုံးတဲ့ whiskey မျိုးပဲဖြစ်ပါတယ်အဲ့ဒီတော့ဒီ GNB whiskey ကိုကျွန်တော်တို့မြည်ကြည့်အောင်သူ့ရဲ့အနံ့နေအရာတာတွေကိုကျွန်တော်တို့မြည်ကြည့်အောင်ပြီးတော့ဒီ rare ကစပြီးထုတ်လိုက်တာကတော့1933ခုနှစ်မှာ rare ဆိုတာစပြီးဖြစ်လာတာပဲဖြစ်ပါတယ်။အဲ့ဒီတော့ကျွန်တော်တို့ rare ရဲ့အရသာလေးကိုကျွန်တော်တို့ကြီးကြည့်အောင်နော်။သူ့ရဲ့အရသာကလည်းမော42မျိုးနဲ့ grain 2မျိုးနဲ့ရောထားတဲ့အတွက်ကြောင့်မော့ရဲ့အနံ့ဘက်ကိုပို့ပြီးတော့အားတာတယ်။နောက်ပြီးတော့ JMB ကကျွန်တော်တို့ဟိုကျွန်တော်တို့ငငယ်လေးတည်းကကျွန်တော်တို့ငငယ်လေးတော့ကျွန်တော်တို့မမွေးခင်တည်းကလည်းဒီမှာလည်းရှိပြီးသား JMB whiskey ဖြစ်တဲ့အတွက်ကြောင့်အနံ့နဲ့အရသာတွေကတော့ကျွန်တော်တို့စားတော့တဲ့အချိန်ကအနံ့အတိုင်းပဲအခုထိပြောင်းလဲမှုမရှိဘူး။ပြီးတော့သူ့ရဲ့အနံ့ကမော့ကျဲအနံ့ပို့ရတယ်ပြီးတော့ smoky အနံ့ရတယ်ပြီးတော့ creamy အနံ့လေးရတယ်ဒါကုကျွန်တော်တို့ဒီ plain နဲ့ရနေပြီးတော့ခွက်ထဲကိုထည့်လိုက်တဲ့အချိန်မှာရတဲ့အနံ့ပေါ့နော်ပါစတဲ့ရောက်ပြီးတော့မှမျိုးချလိုက်ပြီးွားတော့မှဒီအာကောင်ထဲမှာကြံ့ငဲ့လာတော့ smoky နန်းပြီးတော့သူကအခိုးကလည်းတိတ်အရန်ကြီးတော့အပြင်းကြီးတော့မဟုတ်ဘူးအဲသူ့ရဲ့ဟိုအရက်ကဲ့ဒီအသားနဲ့အရသာကတော့ blended ဖြစ်တဲ့အတွက်ကြောင့် blended ကဲ့အရသာလောက်ပဲရတယ်မော့လောက်တော့ smooth မဖြစ်ဘူးဗန်နီလာအရသာလေးနည်းနည်းရတယ်နောက်ပြီးတော့အသီးအနှံတစ်ခုခုရဲ့အလိုမျိုးအနှံလည်းရတယ်အရသာဆန်ဆန်လေးလည်းရတယ်ဒါပေမဲ့ smoky ရလေသူက smoky အနှံကိုဟွာပေါ့နော်ရှူလိုက်တဲ့အချိန်မှာရတဲ့ smoky အနှံကကျတော့ malt ကနေရတဲ့ smoky အနှံမျိုးရတယ်တောက်လိုက်ပြီးတော့မျိုးချလိုက်တဲ့အချိန်ကြတော့မှရတဲ့ smoky ကြတော့ blended တွေမှာရတတ်တဲ့ smoky အနှံမျိုးလေးဖြစ်တယ်ပြီးတော့သူကအရသာကတော့ဟို
ပူတဲ့အရာဒါဒီပူရှိန်းတဲ့အရာဒါအရင်အရာကြီးတော့မဟုတ်ဘူးဒါပေမဲ့သူကနည်းနည်းလေးခါတဲ့ဘက်ကိုသွားတယ်သူကဟိုအခါလေးဘက်ကိုနည်းနည်းလေးသွားတယ်အရဲ့ရဲ့အရာကလည်းပရင်းအောင်အရင်မပေါက်ဘူးသူကဖြူတဲ့ဟိုပါနည်းနည်းဝါတဲ့ဘက်ကိုသွားတာပေါ့နော်ပြီးတော့သူကဗောလုံးကလည်းသူကဗောလုံးက40ဗောလုံးပေါ့နော်ဒါ40ဗောလုံးအဒီမှာပလင်းနေတယ်မှလည်းသူကရေးထားတယ်။အဲသူကဒီဘယင်နေဒီဘယင်အဆက်ဆက်ပေါ့နော်သူဒီတုံးခဲ့တယ်ဆိုတဲ့ဟာကိုသူပလင်းမှလည်းရေးထားတယ်။အဲ့တော့ဒါ GNB ကတော့အဲသူရဲ့ official website မှာသူကဒီတိုင်းလဲ blend ဒီကျွန်တော် on the rock အနေနဲ့တောက်လို့ကောင်းတယ်။နောက်ပြီးတော့ဒီကောက်တေးအနေနဲ့လည်းတောက်လို့ကောင်းတယ်ဆိုပြီးသူတို့ပြောထားတာတော့ရှိပါတယ်။on the rock ကတော့တောက်လို့ကောင်းတဲ့ whisky လို့ပြောလို့ရတယ် blended ကလည်းကျွန်တော်တို့အရင်တည်းကလည်းတိပီးသားအတိုင်းကျွန်တော်တို့ကအရန်စိမ့်တဲ့ whisky တော့မဟုတ်ဘူးအဲဒါပေမဲ့သူက malt 42မျိုးနဲ့ grain 2မျိုးနဲ့ရောထားတဲ့အတွက်ကြောင့်ဒီကျွန်တော်တို့ malt sense အနံ့တော့ရတယ်ဒါပေမဲ့ blended ဆိုတာကတော့ blended ပါပဲအဲဟိုဘယ်လိုခေါ်လဲ malt လောက်တော့အရင် smooth မဖြစ်ဘူးပေါ့နော်ကျွန်တော်ရဲ့ဒီနေ့ GMB blended scotch whisky ရဲ့ review လေးကတော့ဒီလောက်ပါပဲအဲဒီတော့ကျွန်တော်ရဲ့အရက်သမားအပေါင်းသူတော်ကောင်းတို့ကိုကျွန်တော်ပြောနေကြအတိုင်းပဲအရက်ကို short တော့ပါအရက်ဆိုတာတန်ဆေးလွန်ပေးပါအဲကျွန်တော်ရဲ့တငယ်ချင်းပြောတဲ့စကားတိုင်းပြောရမယ်ဆိုရင်အရက်ဆိုတာတောက်တိုင်းအန်နေရမกินဘူးအရက်ဆိုတာပြည့်ရည်မဟုတ်ဘူးတောက်တိုင်းအန်နေရမกินဆိုသူအများနဲ့ကျွန်တော်အစနောက်ပြီးပြောနေကြစကားတိုင်းပဲအရက်ဆိုတာတော့တောက်တိုင်းကောင်းတဲ့အရာတော့မဟုတ်ဘူးအရက်ကို short တော့ဖို့ ਨੇ ကျွန်တော်တို့နောက်ထပ်အရက်ဒီကိုကျွန်တော် review လုပ်ပေးဖို့လည်းရှိပါသေးတယ်အဲဒီတော့ကျွန်တော်တို့နောက်ထပ် blog တွေမှာဆက်လက်ส่งပေးကြမယ်เนาะ